မန္တလေးမြို့ချမ်းမြသာစီမြို့နယ်ဖေဖော်ဝါရီလ10ရက်ကရမောင်းကိုသူရထွန်းကရက်ွက်အုပ်ချုပ်ရေးမှုကိုတနက်ပြချိန်ချောက်ခဲ့တာကြောင့်အုပ်ချုပ်ရေးမှုကအမှုဖွင့်တရားဆွဲဆိုလိုက်ပါတယ်။အောင်နိုင်ကသတင်းပေးပို့ထားပါရရှင်။ဖေဖော်ဝါရီလ10ရက်နေ့ကချမ်းမြသာစီမြို့နယ်66လမ်းတစ်စင်းလမ်းမပေါ်တွင်ရက်ွက်အုပ်ချုပ်ရေးမှုဖွင့်မှရင်မတော်သားမှုကိုဖြစ်ရှင်းနေချိန်မှာရင်မောင်းကိုကျော်သူတို့ကလမ်းပိတ်ဆိုးတဲ့အကြောင်းပြောရကနေအချင်းများပြီးတနက်ထုတ်ပြခဲ့တာကြောင့်အမှုဖွင့်တရားဆွဲဆိုခဲ့တာပါ။ဒီစတိုကိုင်ထားတာကိုတွေ့တယ်တွေ့တယ်တော့ခင်ဗျာဒါပြီးတော့လက်လက်တွေဆက်လာပါပါဆရာလည်းပေါ့နော်ကျွန်တော်ပြောတော့သူအဲ့ထောင်းပြန်ထည့်တယ်ဆရာပါဒါတော့ကျွန်တော်ပြောတာတကယ်ထည့်တယ်ဆရာပါဆရာကောင်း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 တယ်ဆရာပါဆရာကောင်